ရုပ်ကင်ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်နှုတ်ကပတ်တော်အားဖြင့်သူတို့ကအစဉ်ချင်းခွန်အားယူပေးရန်အတွက်ရှမသဲခရစ်ဝင်ခန်းကြီး18အပိုင်ငယ်18ငါအမှန်ဆိုသည်ကမြေကြီးပေါ်မှာတင်တို့ချီနှောင်သမျှသည်ကောင်းကင်ဘုံ၌ချီနှောင်လျက်ရှိလိမ့်မည်မြေကြီးပေါ်မှာဖြေလွတ်သမျှသည်ကောင်းကင်ဘုံ၌ဖြေလွတ်လျက်ရှိလိမ့်မည်ကျွန်တော်ဒီနှုတ်ကပတ်တော်ကတော့သခင်ရှုဖော်ပြပါတယ်ကျွန်တော်မြေကြီးပေါ်မှာသူတို့ဘာတွေရဲ့အဖြစ်ကိုမလုပ်ဘူးချီနှောင်ထားမယ်ဆိုရင်ကောင်းကင်ဘုံမှာဖခင်သခင်ကလည်းကျွန်တော်တို့ကိုချီနှောင်ထားမယ်လို့ပြန်ပြောပါတယ်မြေကြီးပေါ်မှာသင်ကသူများတွေရဲ့အဖြစ်ကိုလွတ်မယ်ခွင့်လွတ်မယ်ဆိုရင်သင်ကဖခင်သခင်ရဲ့ခွင့်လွတ်ခြင်းကိုလည်းခံစားမှာဖြစ်ပါတယ်သင်ရဲ့သက်တာထဲမှာနေ့ရက်စဉ်တိုင်းလွတ်မြောက်စွာအသက်ရှင်နိုင်ဖို့ရန်အတွက်သူတို့ဘာရဲ့အဖြစ်ကိုခွင့်လွတ်ပြီးတော့သူတို့ဘာတွေသင်ကိုပြစ်မှားတဲ့အရာတိလျက်ဖြစ်စေမတိလျက်ဖြစ်စေသင်ပေါ်မှာမှားယွင်းတဲ့အရာတွေကိုသင်နာကြည့်ပြီးတော့ပြန်မတုံ့ပြန်ပါနဲ့လက်စားမချေပါနဲ့ခွင့်လွှတ်လိုက်ပါရှမသဲခရစ်ဝင်ခန်းကြီး18အပိုင်ငယ်21မှာပေတရုကသခင်ရှုကိုမေးတယ်ညီကိုကိုကျွန်တော်ကပြစ်မှားမယ်ဆိုရင်အဲ့ဒီညီကိုရဲ့အဖြစ်ကိုဘယ်နှကြိမ်ခွင့်လွှတ်ရမလဲလို့ပေတရုကမေးတယ်ခုနှစ်ကြိမ်မြောက်အောင်ခွင့်လွှတ်ရင်ရပြီလားလို့သခင်ရှုကိုမေးတယ်ဘာဖြစ်လို့လဲဆိုရင်တော့ပေတရုကခုနှစ်ကြိမ်မြောက်အောင်ခွင့်လွှတ်ပြီးရင်၈ကြိမ်မြောက်ဆိုရင်တော့သူပြန်ပြီးတော့တုံ့ပြန်မယ်ဆိုတဲ့သဘောရှိပါတယ်။တခင်ရှုကဘာပြန်ပြောလဲဆိုတော့ခုနှစ်ကြိမ်မြောက်အောင်ခွင့်လွှတ်ရမယ်လို့ငါမဆိုဘူးတဲ့။အကြိမ်80ခုနှစ်လီမြောက်အောင်ခွင့်လွှတ်ရမယ်။80ခုနှစ်လီဆိုတော့490အတိတ်ဘယ်ကတော့မင်းအဲ့ဒီအဖြစ်တွေကိုမှတ်မထားနိုင်တော့မင်းမှတ်လို့မနိုင်တော့ဘူး။အားလုံးကိုလှုပ်ပေးလိုက်ပါလို့တခင်ရှုကဆိုလိုခြင်းဖြစ်ပါတယ်။တခင်ရှုကပေတရုကိုအဲ့ဒီခွင့်လွှတ်ရမယ်အကြောင်းကိုပြောပြီးတဲ့အခါမှာတစ်ဆက်သေးကောင်းကင်နိုင်ငံတော်ဆိုတာတဲ့မိမိဂျွန်တွေကိုစရင်ယူဖို့အလိုရှိတဲ့မင်းကြီးနဲ့တူတယ်စရင်ယူတဲ့အချိန်မှာတဲ့ငွေအခွက်တသိန်းအကျွေးတင်တဲ့သူတယောက်ကိုရှေ့တော်ကိုဆောင်ခဲ့ပြီးတော့အဲ့ဒီလူကအကျွေးဆက်ရမရှိတဲ့ကြောင့်သူ့ရဲ့သားသမီးတွေသူ့ရဲ့အုပ်စာတွေကိုရောင်းပြီးတော့အကျွေးဆက်ဖို့တခင်ကစီရင်လိုက်တယ်အဲ့ဒီဂျွန်ကပြတ်ဝုတ်ပြီးတော့တခင်တီးခံတော်မူပါအကျွေးရှိသမျှကိုဆက်ပါမယ်လို့ပြောတဲ့အခါမှာသခင်ကတနာချင်းစိတ်ရှိတဲ့အခါမှာသူ့ရဲ့အကျွေးတွေကိုလှုပ်ပေးလိုက်တယ်သူ့ကိုချမ်းသာပေးလိုက်တယ်တို့ရတွင်အဲ့ဒီဂျွန်ကသူ့ရဲ့ဂျွန်ချင်းသူ့ရဲ့အချင်းချင်းနောက်တစ်ယောက်ဂျွန်တစ်ယောက်ကသူ့စီမှာဒေနာဤတရားအကျွေးတင်တော့ကို तू ကလေပဲညစ်ပြီးတော့ငါအကျွေးကိုပေးပါလို့ तू ကတောင်းဆိုတယ်အဲ့ဒီသူ့ရဲ့အချင်းချင်းဖြစ်တဲ့ဂျွန်ချင်းကအကျွေးမဆနိုင်လို့သူ့ကိုတောင်းပန်တယ်ဒါပေမဲ့ तू ကလက်မခံဘဲနဲ့သူ့ကိုထောင်ထဲမှာထည့်ထားလိုက်တယ်အဲ့ဒီအကြောင်းကိုတခြားသောသူတွေကသခင်ကိုပြန်ပြောတဲ့အခါမှာဟာမင်းကတကယ်ဆိုးညစ်တဲ့ငယ်သားပဲမင်းရဲ့အကျွေးတွေအခွက်တသိန်းကိုတော့ငါကလှုပ်ပေးလိုက်တာမင်းရဲ့ကြုံချင်းချင်းကဒေနာဤတရားအကျွေးတင်တာကိုမင်းကခွင့်မလွတ်ပဲနဲ့ထောင်ထဲမှာထည့်ထားတယ်။ကောင်းပြီငါလည်းမင်းကိုခွင့်မလွတ်ဘူးဆိုပြီးတော့အာနာသားရဲ့လက်ထဲကိုအပ်လိုက်တယ်လို့သခင်ရှုကဥမာလေးပြောပြပါတယ်။နောက်ဆုံးမှာတော့သခင်ရှုကဘာပြောလဲဆိုရင်တော့ရှမသဲခရစ်ဝင်အခန်းကြီး18အပိုင်ငယ်35မှာသင်တို့ဒီလေညီကိုချင်းချင်းတို့ကိုစိတ်နှလုံးပါလျက်အပြစ်မလွတ်လင်ကောင်းငင်ပုံ၌ရှိတော်မူသောငါ၏အဖသည်ထိုနည်းတူသင်တို့ကိုစီရင်တော်မူလတန်းလို့မိန့်တော်မူခဲ့ပါတယ်မင်းတို့ကတဲ့ညီကိုချင်းချင်းကိုစိတ်နှလုံးပါလျက်နှလုံးသားထဲကနေတကယ့်ကိုခွင့်မလွတ်ဘူးဆိုရင်ကောင်းငင်ပုံမှာရှိတဲ့အဖကမင်းတို့ကိုလည်းခွင့်လွှတ်မှာမဟုတ်ဘူးမင်းတို့ကိုလည်းစီရင်မှာလို့သခင်ရှုကတတိပေးပါတယ်ဒါကြောင့်မို့ပတ္ထနာတော်မှာရှမသဲခရစ်ဝင်ခန်းကြီး6အပိုင်ငယ်12သခင်ရှုသင်ပေးတဲ့ပတ္ထနာတော်မှာသူတို့ဘာသည်ကျွန်ုပ်တို့ကိုပြစ်မှားသောအဖြစ်များကိုကျွန်ုပ်တို့သည်လွတ်တကယ်သို့ကျွန်ုပ်တို့၏အဖြစ်များကိုလွတ်တော်မူပါလို့သခင်ရှုကဖော်ပြထားပါတယ်သခင်ရှုကသင်ပေးတဲ့ပတ္ထနာတော်ထဲမှာသူတို့ဘာတွေပြစ်မှားတဲ့အဖြစ်ကိုလွတ်ရမယ်သူမှသာလင်ဖရာသခင်ကမင်းတို့ရဲ့အဖြစ်ကိုလွတ်မယ်လို့သခင်ရှုကသင်ပေးထားပါတယ်။တမန်ကျမ်းစာထဲမှာယောသတ်သက်တော်ကိုကြည့်တဲ့အခါမှာသူ့ကိုပြစ်မှားတယ်၊သူ့ကိုရောင်းစားတယ်၊သူ့အကိုတွေကိုသူကခွင့်လွှတ်လိုက်တယ်။ခွင့်လွှတ်ရုံနဲ့မကဘူးအဖြစ်ပြန်မတုံ့ပြန်မဲနဲ့သူ့အကိုတွေကိုကျေးဇူးပါပြုခဲ့တယ်ဆိုတော့ကျွန်တော်တမန်ကျမ်းစာမှာတွေ့ရပါတယ်။ကျွန်တော်မြေကြီးပေါ်မှာအစာခေါင်းမှချင်း9နှစ်ဖြစ်တဲ့အခါမှာအေဂုတုတိုင်းပြည်မှာသူ့ကိုယ်တွေကစံစပါးလာဝယ်ရတယ်။အဲ့ဒီခါမှာသူ့ကိုယ်တွေကယောသက်ကဘယင်ခံဖြစ်နေတယ်ဆိုတော့ကိုတိလဲတိရောသူတို့အင်မတန်မှကြောက်သွားတယ်။အင်မတန်မှလန့်သွားတယ်။အဲ့ဒီခါမှာယောသက်ကဘာပြောလဲဆိုရင်ကပောက်ချန်ခန်းကြီး45အပိုင်ငယ်9မှာသင်တို့ဒီ
ကျွန်ုပ်ကိုအီရက်တို့ရောင်းလိုက်မိတော့ကြောင့်စိတ်မညှိုးငယ်ကြနဲ့ကိုကိုအမျက်မထွက်ကြနဲ့အကြောင်းမူကားဖရာသခင်သည်လူတို့အသက်ကိုစောင့်မစေခြင်းကသင်တို့ရှေ့မှာကျွန်ုပ်ကိုဆင်လွတ်တော်မူပြီလို့သူကဖော်ပြပါတယ်သူကိုယ်တွေကိုသူပါပြောလဲဆိုရင်တော့မင်းတို့ငါ့ကိုရောင်းလိုက်မိတဲ့အတွက်ကြောင့်စိတ်မညှိုးငယ်ပါနဲ့ကိုကိုကိုလည်းအမျက်မထွက်နဲ့ကိုကိုကိုလည်းအပြစ်မတင်ပါနဲ့ဒါဖရာသခင်ကငါ့ကိုကြိုပြီးတော့ဆင်လွတ်လိုက်တာဖြစ်တယ်ဘာကြောင့်လဲဆိုရင်တော့သင်တို့မြေကြီးပေါ်မှာဆက်ပြီးတော့ရက်တည်နိုင်ဖို့သင်တို့အသက်ရှင်ဖို့အတွက်ငါ့ကိုဒီအေဂုတုပြည်ကိုဆေလွတ်လိုက်တာဖြစ်တယ်။မင်းတို့ဆေလွတ်လို့ငါကအေဂုတုပြည်ကိုရောက်လာတာမဟုတ်ဘူး။ဖျားသခင်ဆေလွတ်လိုက်လို့ရောက်လာတာဖြစ်တယ်လို့ယောသကသူ့ကိုယ်တွေကိုပြန်ပြီးတော့မတုံ့ပြန်တဲ့အပြင်ပြန်ပြီးတော့ကလဲ့စားမချေတဲ့အပြင်သူ့ကိုယ်တွေကိုကြီးစုပါပြုခဲ့ပါသေးတယ်။ဖျားအလိုတော်ကိုယောသကနားလည်ခဲ့တယ်ဆိုတော့ကျောသမာကျမ်းစာမှာတွေ့ရပါတယ်။ဒါဝိအသက်တော်ကြည့်တဲ့ခါမှလည်းထုံနီး၎င်းပါပဲရောသက်ကဲ့သို့ပဲသူ့ကိုပြစ်မာတဲ့သူသူ့ကိုအလိုက်တတ်တဲ့သူတစ်ချိန်လုံးသူ့ကိုဒုက္ခပေးတဲ့ရှောလူကိုသူကအပြစ်ပြန်မတုံ့ပြန်အောင်မတုံ့ပြန်တဲ့ပြင်ရှောလူရဲ့အမျိုးတွေကခြေမတန်တဲ့မိဖိဘောရှက်ကိုသူကဘရင်သားကဲ့သို့သူ့ရဲ့ထမင်းစွဲမှာကျွေးမွေးပြီးတော့သူ့ကောင်းပြုခဲ့ပါတယ်ရှောလူပိုင်တဲ့မြေတွေလေတွေအားလုံးကိုလည်းပြန်ပေးခဲ့ပါတယ်ဒါဝိအသက်တော်ထဲမှာသူ့ရဲ့သားရင်းဖြစ်တဲ့အဘရှလုံကပုံကန်တဲ့ခါမှနန်းတော်ကနေဆင်းပေးပြီးတော့ရှောင်ပေးရတယ်။အဲ့ဒီလိုရှောင်ပေးနေစဉ်မှာလမ်းမှာရှောလူရဲ့အမျိုးရှိမိကသူ့ကိုချိန်ဆဲပါတယ်။ဒါဝိတ်ကိုဆဲတယ်။ဒါပေမဲ့ဒါဝိတ်ကဘာအဖြစ်မှသူ့ကိုပြန်ပြီးတော့မတုံ့ပြန်ဘူး။ဆဲပါစေ။သူ့ဘာပြောလဲဆိုရင်တော့ဒါဝိတ်ကိုချိန်ဆဲလို့ဟုထာဝရဘုရားမှားထားတော်မူပြီလို့ဆိုခဲ့ပါတယ်။ဘလောက်ကောင်းတဲ့ဒါဝိတ်ရဲ့စိတ်တော်သားလဲဆိုတော့ဒီမှာတွေ့ရပါတယ်။ငါအသားရင်းကတော့ငါကိုရန်ရှာတာ။ဒီရှိမိဆိုတဲ့လူကကျင့်စေပါစေဓမ္မရာဆိုရင်ဒုတိယဆောင်အခန်းကြီး16အပိုင်ငယ်7မှာဒါဝိဒ်ကဘာပြောလဲဆိုရင်ထာဝရဘုရားသည်ငါ၏ဒုက္ခကိုကြည့်ရှု၍ယနေ့ထိုသူကျင့်စေသည့်အတွက်ကောင်းသောအကျိုးကိုပြန်ပေးကောင်းပေးတော်မူလိမ့်မည်ဟု၍၎င်းအဘိရှေနှင့်ကျွံတော်မျိုးအပေါင်းတို့အားမိန့်တော်မူ၏ဒီရှိမိကျင့်စေတဲ့အတွက်ကြောင့်ငါရဲ့ဒုက္ခငါရဲ့အခက်အခဲကိုဘုရားကကြည့်ပြီးတော့ကောင်းကျိုးကိုပြန်ပေးမယ်လို့ဒါဝိဒ်ကသူဖော်ပြခဲ့ပါတယ်သူရဲ့တပည့်တွေကို तू ကပြောခဲ့တယ်ဖရာသခင်ငါ့ကိုတနေ့မှကောင်းကြီးပြန်ပေးမယ်ဒီ तू များဆဲတဲ့အရာကို तू ပြန်မတုံ့ပြန်တဲ့အတွက်ကြောင့်သူ့ရဲ့အသက်တာထဲမှာဖရာသခင်ကပြန်ပြီးတော့ကောင်းကြီးနဲ့ပြန်ဆက်ပေးမယ်ဆိုတော့ကိုဒါဝိဒ်ကဖော်ပြခဲ့ပါတယ်ချစ်တော်ညီဝါစီတိုင်းတင့်ကိုသူတို့ဘကအပြစ်တင်တဲ့ခါမှာသူတို့ဘကတင့်ကိုဒုက္ခပေးတဲ့ခါမှာသူတို့ဘကတင့်ကိုနှောက်ယှက်တဲ့ခါမှာပြန်မတုံ့ပြန်ပါနဲ့ခွင့်လွှတ်လိုက်ပါသင်ရဲ့အသက်တာထဲမှာခွင့်လွှတ်ခြင်းစိတ်ရှိမယ်။သူတို့ဘာရဲ့အဖြစ်တွေကိုသင်ကလွတ်မယ်ဆိုရင်ကောင်းကင်ဘုံအဖကသင်ရဲ့အဖြစ်တွေကိုလွတ်မှာဖြစ်ပါတယ်။ယောသကဲ့သို့သူ့ကိုယ်တွေကိုမချီနှောင်တော့ဘဲနဲ့သူ့ကိုယ်တွေကိုအပြစ်လွတ်ရုံနဲ့မကဂျေဇုဘာပြုတ်လိုက်တယ်။ဒါဝိဒ်ကလည်းရှောလူမျိုးကိုမချီနှောင်ဘဲနဲ့မတုံ့ပြန်တဲ့အပြင်ဂျေဇုဘာပြုတ်လိုက်တယ်။သူ့ကိုဆဲတဲ့သူကိုတော့သူကဂျေဇုပြုတ်တယ်ခွင့်လွှတ်တယ်။ဒါကြောင့်မို့ဒါဝိဒ်ရဲ့သားစဉ်မြေဆက်ကိုဖျားသခင်ကကောင်းကြီးမင်္ဂလာပြင်ဆင်ပေးခဲ့တယ်ဆိုတော့ကျွန်တော်တမန်ကျမ်းစာမှာတွေ့ရပါတယ်။ဒါကြောင့်မို့သူများကတင့်ကိုအပြစ်တင်တဲ့အခါမှာတင့်ကိုဆဲတဲ့အခါမှာတင့်ကိုမကောင်းကြံတဲ့အခါမှာခွန့်လွှတ်လိုက်ပါ။ခွန့်လွှတ်ခြင်းကတင့်အသက်တာကိုပေါ်ပွားစေပြီးတော့ဖယားသခင်ရဲ့ကောင်းကြီးမင်္ဂလာနဲ့ဖယားရဲ့လက်တော်ကိုမြင်တွေ့ခံစားရမှာဖြစ်ပါတယ်။ဒါကြောင့်မို့ဖယားသခင်စီကခွန့်လွှတ်ခြင်းကိုကျွန်တော်ကခံစားရတော့သူတွေဖြစ်ပါတယ်။ဒီနေ့တင်းနဲ့ကျွန်တော်ကလည်းအရန်ကောင်းလုံးလို့ဖယားသခင်တင့်ကိုချစ်တာမဟုတ်ပါဘူး။တင်ကချစ်စရာမကောင်းတော့냐လဲဖယားသခင်ကချစ်တယ်ဖယားသခင်အသင်ကိုခွန့်လွှတ်ထားတာဖြစ်ပါလေ။လောကကတိုင်းမှာကျွန်တော်ရဲ့အပြစ်တွေအားလုံးကိုဖြေလွတ်ထားပြီးတော့ခွန့်လွှတ်ပေးတဲ့ဖယားရှင်ဖြစ်ပါလေ။ဒါကြောင့်မို့ဖယားသခင်ခွန့်လွှတ်ခြင်းကိုသင်ရခံစားသလိုသူတို့ဘာတွေပြစ်မာတဲ့အပြစ်တွေကိုလည်းခွန့်လွှတ်နိုင်တော်သူများဖြစ်စေဖို့ဝေငှပါလေ။အားလုံးပေါ်မှာဖယားရှင်ကောင်းကြီးပေးပါစေ။အာမင်။